ပြောသမီးတွေအခုလိုမျိုးခနာကူအလှပြပြီးတော့မှလှုပ်တဲ့ဟာတွေကပြောမစို့ဒါက entertainment ပဲပေါ့နော်ပြဖျော်မှုပုံစံပဲဆိုတဲ့ဟာမျိုးနဲ့သွားတာပေါ့လေ now တို့ခနာကူကဒါပဲဆိုရမှလည်းပြပြပြီးတော့မှဒါကိုဆုံးဖြတ်ပေးလို့မရဘူးသူတစ်ပြည့်ဒီဆေယနာရှင်ပေါ့နော်လုံးဝလုခွေလေးစားလိုက်နိုင်တာမျိုးရှိတဲ့ဆေယနာရှင်ລະမျိုးဒီဟိုအနာ အော arab, so no e. ်အတံပာအနိုင်တိုင်းတာပြီးတော့မှအကြံဖက်အ ोच्च ုံနေတဲ့သူမျိုးကတော့ပုံဆိုးတာပေါ့ဆိုတော့အားတာလည်းလောက်ဖြစ်မရှိဘူးဆိုတော့ကျမတို့အနေနဲ့ပြောချင်တယ်အခုလိုတရားဆွဲလိုက်တာလည်းပြောမယ်ဆိုရင်ဒါကလုံးဝကိုတို့ရဲ့လုတ်ပိုက်ခွေကိုကြော်လွန်ပြီးတော့မှဖိုက်ရဲ့လုတ်ခွေကိုလုံးဝပြောင်းပြန်တည့်ချိုးဖောက်တယ်လို့ပဲကျမအနေနဲ့ကတော့ပြောချင်တယ်တရုတ်ဆောင်တင်းသားဝင့်ကြွန်ရဲ့မော်တယ်နမ်းမွေဆန်တို့ကအာနာသိန်းစစ်ကောင်စီကဖမ်းဆီးလိုက်တာဟာအမျိုးသမီးတို့တစ်ခုလုံးအပေါ်မှာလူခွေချိုးဖောက်လိုက်တာဖြစ်တယ်လို့လူခွေတကြွလှောက်ရှားသူတွေက ဝိပန်နေကြပါတယ်။သင်တို့နှစ်ဦးဟာမြမရင်ကျေးမှုကိုထိခိုက်စေတဲ့လိန်သားပေးဓပ်ပုံနဲ့ဗီဒီယိုတွေကိုအမေရိကန်နိုင်ငံအခြေစိုက် Excentrea မြရှိတဲ့ website တစ်ခုထံကိုအခကြေးငွေရယူပြီးဖျန့်ချနေတဲ့အတွက်တရားစွဲဆိုလိုက်တာဖြစ်တယ်လို့စစ်ကောင်စီကပြောဆိုထားတာပါ။ စောရာလူတွေကိုအတောက်တရားနဲ့အုပ်ချုပ်တဲ့နေရာမှာနီလန်ပေါင်းစုံတုံးပြီးတော့အုပ်ချုပ်နေတဲ့ပုံစံမျိုးကတပြည့်ပြည့်နဲ့ရုတ်လုံးပေါ်လာတဲ့သဘောပဲပေါ့လေဘသူမှအတားအေးစစ်စစ်နေရမှာလို့တတ်မှတ်လို့မရတော့တဲ့အနေထားပေါ့နော်။ဒီစစ်အနားရှင်အောက်မှနေမယ်။ဒီအစံဖက်စစ်ကောင်စီအောက်မှဆက်နေမယ်ဆိုလို့ရှိရင်ကိုယ်လွတ်လပ်ခွင့်အတွက်ကိုကိုယ်တိုင်ကတိုက်ယူမှာ ရတော့မယ်အနေထားတစ်ခုလို့ဒါကျမတို့အားလုံးကမြင်ရမယ်။ဘာလို့လဲဆိုတော့အခုနံမဲကြီးတဲ့နုပညာသမားတွေကိုတို့ရဆက်ပြီးတော့มาပြစ်မှတ်ထားခါနာစီးတာတွေရေးယူတာလောက်လာတော့ပေါ့เนาะ။ဆိုတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့ကဘယ်သူမှလွတ်တော့မယ့်အနေထားမဖြစ်ဘူး။ဆိုတော့ဒီလိုချင်းချမှုကပြောမယ်ဆိုလို့ရှိရင် အာကျမတို့ပြည်သူတွေအတွက်ခုနအမှုပြညာသမားတွေအတွက်ပေါ့နော်အာတိုးတင်ပြီးတော့မှသတိရှိရှိနဲ့အာရှောင်ပို့လိုတယ်စတူဒင့်ပြင်ဆင်ထားဖို့လိုတယ်အဲ့ဒါကပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အမှုပြညာလှောက်ဆောင်ချက်တွေကိုဟိုအကတ်အက္ကန်တလုတ်ခွင့်လုံးဝမပေးရဘူးပေါ့နော်ဆိုတော့ကို့မှာကိုယ့်ရဲ့လှုတ်လက်ခွင့်ကိုကိုကိုယ်တိုင်ကပဲရအောင်ဆက်ပြီးတော့ဖြန်တီးရမှာပေါ့လေနော်အာနာသိစစ်ကောင်စီကဒီမားတို့နှူးဦးကိုထောင်းတန်း၅ရက်ကနေ9ရက်ထိချမှတ်နိုင်တဲ့အီလက်ထရောနစ်ဆက်သွယ်ရေးဥပဒေပုံမှန် 33ကာကြီးနဲ့တရားဆွဲဆိုဖမ်းဆီးထားတာဖြစ်ပါတယ်တရားဥပဒေစံတင်စားဝင့်ကြွန်နဲ့မော်တယ်နမ်းဝေဆန်တို့အပြင်ကြမ်းရှိနေသူတွေကိုလည်းဆက်လက်ဖော်ထုတ်သွားမယ်လို့စစ်ကောင်စီကချိန်းခြောက်ထားပါတယ်ဒီဆေအုစုကကျမတို့လူအခွင့်အရေးဆိုတာကိုနားမလဲဘူးအမျိုးသမီးအခွင့်အရေးဆိုတာလည်းနားမလဲတို့ပုဂ္ဂိုလ်ရေးဘဝပုဂ္ဂိုလ်ရေးရပိုင်ခွင့်ဒီ privacy ဆိုတာလည်းနားမလဲပါဘူးတို့လက်ရှိတုံးနေတဲ့ဥပဒေတွေဟာမတရားဥပဒေတွေဖြစ်တဲ့အာဘလောက်ပဲမြန်မာပြည်မှာဒီ ဒီတရားယုံနေလုတ်ပြပြပေါ့ဒါတွေအလုံးခါအခုချိန်မှာဒါဟန်ပြရုပ်သေးတရားယုံနေဖြစ်နေတယ်အာဒီဆဲဥစုကဥပရေအထက်မှာရှိနေတယ်ဒါတို့မတို့ထင်းရှားရှားမြင်ရတယ်တို့လိုတလိုဥပရေကိုပြထန်းနေရေးရေးဆွဲတယ်အာဒီဥပရေတွေကိုတည့်ရဝင်းအတိမတ်ပြုတ်ပြီးတော့ရေးဆွဲပြီးတယ်လွတ်တော့မရှိပါဘူးလွတ်တော့မရှိနေဒီရွေးကတော့음ဒီဥပရေတွေကတို့တရားမျှတရဥပရေလို့ပြောက်လို့မရဘူးပြီသူတို့ကိုကိုစားပြုတ်ရေးဥပရေလို့ပြောက်လို့မရအောင်ဆိုတော့တို့ဘယ်လိုဥပရေပဲတုံးတုံးတရားမဝင်ပါဘူးသူ မတော်ပြည်သူတွေအတိမန့်မပြဘူးပေါ့နော်ပြီးခဲ့တဲ့ဇူလိုင်လအတွင်းကတရုတ်ဆောင်တင်စားဝင့်ကျော်ဟာရှမ်းပြည်တွတ်တဲ့ရေးပါတီရှမ်းပြည်တက်မတော် SSPB SSA ဌာနချုပ်မှာကျင်းပတဲ့ SSPB ပြောရေးဆိုခွင့်ရှိသူဗိုလ်မူကြီးဆိုင်းစုရဲ့သမီးမင်္ဂလာပွဲကိုတက်ရောက်ခဲ့တဲ့အတွက်စစ်ကောင်စီရဲ့ဖမ်းဆီးမှုကိုခံခဲ့ရပါသေးတယ်အလားတူပြီးခဲ့တဲ့မတ်လကုန်ပိုင်းကလည်းမော်လယ်နမ်းမွေဆန်ရဲ့နိုင်ငံကူလက်မှတ်ကိုစစ်ကောင်စီကဖျက်သိမ်းထားတဲ့အတွက်ပြပခီးစင်တချို့ဖျက်သိမ်းခဲ့ရတယ်လို့သိရပါတယ် တဲဇာဝင်းကြော်တို့နမ်းမွေဆာတို့နောက်ထပ်ပေါ့နော်ဘသူမဆိုမျိုးသမီးတွေပေါ့လေအခုလိုမျိုးတရားဆွဲခံရတဲ့ကိစ္စမှာဒါလူဖို့ရျရှူတောက်ကအမျိုးသမီးခုရျရှူတောက်ကလူသားဖြစ်တယ်မူရျရှူတောက်ကပဲကြည်စည်ခြင်းနဲ့ဒါကစစ်ကောင်စီအကြမ်းဖက်စစ်ကောင်စီကဟိုဘသူမဆိုတို့အနေနဲ့ဟိုအကြောက်တရားတွေနဲ့ဆက်လက်ပြီးတော့စုံမိုးသွားမယ်ဆိုတဲ့လောက်ရတဲ့အကူဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဒီပေါ်ပဲလည်းလင်းရည်တွေထားဖို့လို့လည်းဆိုတော့လည်းကျမပြောချင်ပါတယ်